ပထန်းခါရများရွတ်ဆိုလို့ရှိရင်အနက်အဓိပ္ပာယ်နားလည်မှုမရှိပဲရွတ်ဆိုလို့ရှိရင်အစွမ်းထက်ပါလားရှင်ဖျားနောက်တစ်ခုကပထန်းကိုနေရာရွေးပြီးရွတ်တဲ့နေနေရာမရွေးပဲရွတ်ပါကအနောက်ရှက်ပေးခံရတယ်ဆိုတာဟုတ်ပါသလားအရှင်ဖျားရှင်းပြပြတော်မူပါပထန်းပါဠိတော်များလို့ဒီလိုသုံးတဲ့ပေါ့နော်မှန်ပါဗျာဂါထာဆိုတာဟိုရင်တန်ဆင်နဲ့ဖွဲ့ထားတဲ့မင်္ဂလာတုတ်တို့မေတ္တာတုတ်တို့လို့ရှင်းထားတဲ့ verse လို့ခေါ်တဲ့ရားတွေဖြစ်တယ်ပထန်းပါဠိတော်ကြတော့သူကစုံနိယလို့ခေါ်တာပေါ့နော် prose လို့ခေါ်တဲ့ဟာပေါ့မှန်ပါဗျာအဲ့တော့ဒီအသုံးလေးကိုပထမ်းပါဠိတော်ရွတ်ဆိုတာအ내အဓိပ္ပာယ်နားလည်မှုမရှိပဲရွတ်ဆိုရင်ရောအစွမ်းထက်ပါသလားဆိုဒီအစွမ်းထက်တယ်ဆိုတာစွမ်းထက်ခြင်းလို့ရွတ်တာမျိုးဖရာတရားတော်တွေကတော့ဒီလူတွေအတွက်ဒီတရားစွမ်းထက်ဖို့ဒီလိုရွတ်တာတော့မဟုတ်ဘူးเนาะမှန်ပါဗျာဒါရွေးရင်အစွမ်းထက်တယ်ဆိုတာတကူရှိတယ်လို့သူတို့ဆိုလို့ရမဟုတ်ဘူးเนาะမှန်ပါဗျာအဲ့တော့အနေနဲ့ပဲနားမလဲပဲနဲ့ရွတ်ဆိုရင်ရောကုသိုလ်ရပါသလားမှန်ပါဗျာမှန်ပါဗျာသူတို့ရဲ့အေးသင့်တာပေါ့နော်မှန်ပါဗျာမြတ်စွာဘုရားရဲ့တရားတော်တွေကအစွမ်းရှိတယ်လို့ဆိုတာဘယ်လိုအစွမ်းရှိတုံးဆိုမြတ်စွာဘုရားတရားတော်တွေကိုကြားနာပြီးတော့မျက်မျက်နူးနူးဒီကြတဲ့ပုဂ္ဂိုလ်တွေထဲမှာလူတွေသာမကဘူးနှက်တွေလည်းပါတယ်ပေါ့မှန်ပါဗျာနှက်ပြမတွေလည်းပါတယ်မှန်ပါဗျာအဲ့တော့ဘုရားဟောတဲ့တရားတော်တွေကိုရွတ်ဆိုပြီးဆိုရင်ဒီနှက်ပြမတွေကစိတ်ဝင်စားပြီးတော့သူတို့လာတဲ့အခါမှာတခြားမကောင်းဆိုးဝါးတွေကဖယ်ရှားသွားကြတယ်မှန်ပါဗျာတကူကြည့်တဲ့ပုဂ္ဂိုလ်လာရင်တကူမရှိတဲ့နှက်တွေကဖယ်သွားပြီးဒုက္ခပေးမဲ့ဟာတွေမရှိတော့ဘူးပေါ့နော်မှန်ပါဗျာအဲ့လိုတော့ဖြစ်နိုင်တယ်เนาะမှန်ပါဗျာမြတ်စွာဘုရားပဋ္ဌာန်းကိုမျက်မျက်နူးနူးနားယူထားကြတဲ့နတ်တွေကသူတို့လည်းနားကျင်လို့လာတဲ့အခါမှာသူတို့ရဲ့အရှိန်အဝါတွေပေါ့မှန်ပါဗျာဥပမာပဲရှာရူးကြီးတဲ့လူကြီးတယောက်ရောက်လာတယ်ဆိုရင်အလိုလျောက်ဒီသူ့ရဲ့အရှိန်အဝါဆိုတာရှိတယ်ပေါ့เนาะမှန်ပါဗျာအဲ့ဒီလိုအရှိန်အဝါမျိုးဖြစ်တယ်လို့လည်းဆိုနိုင်တယ်နောက်မြတ်စွာဘုရားရဲ့တရားတော်တွေကိုရှိဖတ်ပူဇော်တယ်ဆိုတော့ဒီကုသိုလ်ကောင်းမှုရဲ့အစွမ်းလည်းရှိတယ်ပေါ့မှန်ပါဗျာကုသိုလ်ကောင်းမှုရှင်နဲ့နှလုံးထဲမှာပီတိဖြစ်ပြီးတော့ရွတ်ဆိုမယ်ဆိုရင်မှန်ပါဘုရားကိုပူဇော်မယ်ဆိုရင်ရွတ်ဆိုမယ်ဆိုရင်မှန်ပါဗျာမြတ်စွာဘုရားဟောတဲ့တရားတော်တွေရဲ့လေးနဲ့မှန်ကန်မှုကြောင့်နားမလဲတော့လဲအကျိုးတရားမှုတော့ရှိတယ်လို့ဒီလိုပြောမှာပေါ့နော်အကျိုးတရားမှုဖြစ်ပါတယ်အဲဘာကြောင့်အကျိုးတရားထားတော့လို့ဆိုမြတ်စွာဘုရားဟောတဲ့တရားတော်တွေဟာကြောင်းကျိုးစီလျောပြီးတကယ်စစ်မှန်တဲ့တရားတော်တွေဖြစ်သည့်အတွက်ကြောင့်ထိုစစ်မှန်တဲ့တရားတော်တွေကိုနတ်တွေပြမတွေကလည်းပဲလိုလိုလားလားနှစ်သက်ကြတာဖြစ်သောကြောင့်ရှင်နဲ့နှလုံးထဲမှာပီတိဖြစ်နိုင်တာဖြစ်သောကြောင့်ကုသိုလ်တရားတွေရနိုင်တာဖြစ်သောကြောင့်ဒီကုသိုလ်ရတဲ့ကုသိုလ်ရဲ့အစွမ်းတော့ရမယ်ကုသိုလ်ရဲ့အစွမ်းကုသိုလ်ရဲ့ကောင်းကျိုးချမ်းသာပေးနိုင်တဲ့အစွမ်းတတ္တိတော့ရှိတယ်လို့ဒီလိုပဲမှတ်တင်တယ်ပေါ့နော်မှန်ပါဗျာပထန်းကိုနေရရွေးပြီးရွတ်တင်တယ်နေရမရွေးရွတ်မိပါကအနှောင့်အယှက်ပေးခံရတယ်ဆိုတာဟုတ်ပါသလားတချို့ပြောကြဆိုကြတာတွေကိုဘုံဘုံနဲ့ကြားဘူးပါတယ်ကြားတယ်ပေါ့မှန်ပါဗျာဒါဖြစ်နိုင်တာတခုကတော့ဒီလိုပေါ့ပထန်းတရားတော်တွေကိုစန့်ကျင်တဲ့ဖရာတရားကိုမကြည်ညိုတဲ့ပုဂ္ဂိုလ်နေရမှာရွတ်တယ်ဆိုပါစို့မှန်ပါဗျာဒီရှုမဲ့ဆိုရင်စံကြပဲတော့ဖြစ်နိုင်တယ်တွေ့နိုင်တယ်ပေါ့နှောက်ရှက်ပေးတယ်ဆိုအဲ့လိုမျိုးပေါ့မှန်ပါဗျာဥပမာမေပဋ္ဌာန်းနေရွတ်နေတယ်ဒီအတန်ချဲဆက်ကြီးနဲ့ရွတ်လို့နားမခံနိုင်လို့စံကျင်တဲ့လူရောရှိတာပဲလူတွေမှာမှန်ပါဗျာမှန်ပါဗျာဟုတ်တယ်ဟုတ်လားမှန်ပါဗျာအဲ့ဒါတော့အတန်ချဲလို့ဟိုစံကျင်ပဲဖြစ်တယ်ဆိုတာအဓိပ္ပာယ်တစ်ခုပေါ့နော်မှန်ပါဗျာအဲ့လိုမဟုတ်ဘဲနဲ့မြတ်စွာဘုရားကိုမကြည်ညိုလို့စံကျင်လို့ဘာသာချင်းမတူလို့မုံတီးတဲ့ပုံကိုယ်တွေရလည်းပဲလူသားကအနှောင့်အယှက်ပေးတာကတမျိုးမှန်ပါဗျာလူတွေမမြင်ရတဲ့သရဝါတွေထဲမှာလည်းပဲဒီလိုမကြိုက်တဲ့သရဝါတွေရှိနိုင်တယ်တတ်တယ်ပါလေမှန်ပါဗျာမကြိုက်တဲ့သရဝါတွေကဒါရွတ်ရင်သူတို့အနေထိုင်ခက်တယ်မှန်ပါဗျာ
ใช่ไหมพี่ใช่ใช่เลยสิน้องเชื่อปีไหนเนี่ยบ่ถ้าเราปีไหนเนี่ยนิทานสิเนี่ยบ่ใช่ไหมถ้าจะมาลูกประธานยุทธเมษสุยเมตตาปูบีรออารมณ์ลักษณะนั้นเนาะเมตตาใส่ในยุ่ยเนี่ยปูเก่าเนี่ยบ่เนาะใช่ไหมพี่เออสิลูกเชื่อประธานนี่ที่การารีพยากรณ์ตัวเรื่องสุราอันนั้นได้เป็นน้าเลยมุ่งมั่นชีวิตยุสุราเนี่ยอันนั้นได้เป็นน้าเลยมุ่งชีวิตยุสุราเนี่ยกู้ตัวยาเจียนดูดูเวลาพี่กว่าช้าเลย เดี๋ยวน้ำเลยเป็นยุสุราหรอตัวยาสับยาจีนูเรสเซนเนยุโรชินแต่ดาวเอพเชมาบ่เนาะใช่ไหมพี่เดี๋ยวเป็นน้ำเลยลูกชิ้นปีนยาเลพเชตาบ่ใช่ไหมพี่ปูบีโรเดี๋ยวเป็นน้ำเลยลูกชิ้นอดีตปีนยาบ่ป่าตัวเลยโอพยาบาลิเซียนี่เรสุราอุน้ำเลยดีด้วยจ้าแต่ดาวเอพเชมาบ่เนาะใช่ไหมพี่เนาะใช่ไหมพี่แล้วปูบีโร ดีไหมดีบีโรยุทธาปูบีโรตามุจิเรดูเปล่าเดี๋ยวมาเดี๋ยวมาเดี๋ยว